ဒီတစ်ခါကျွန်တော်လေ့လာမယ့်သင်ခန်းစာကတော့ Adobe Premiere Pro CS နဲ့ပတ်သက်ပြီးတော့ video clip လေးတွေကို Adobe Premiere Pro ထဲကိုထည့်နည်းလေးဖြစ်ပါတယ်။ဒါဆိုရင် Adobe Premiere Pro CS ကို double click နှိပ်လိုက်ပါမယ်။နှိပ်လိုက်လို့ရှိရင် welcome screen လေးပေါ်လာပါတယ်။ Welcome to Adobe Premiere Pro နော်။ဒါဆိုရင်ဒီနားလေးမှာကျွန်တော်ကတော့အရင် Basic Edit Premiere Pro project ရှိတယ်။ဒါတော့အသစ်တစ်ခုထည့်ယူမယ်ဆိုရင်လည်းရတော့ပေါ့နော်အသစ်တစ်ခုထည့်ယူမယ်ဆိုရင်တော့ new project ပေါ့နော် new project ကဲဒါဆိုရင် new project မှာ name အနေနဲ့ importing နော် importing footage importing footage နော်ဒါဆိုရင် time code နေရာမှာdisplay format နေရာမှာ time code အနေနဲ့ထားမယ် frame အနေနဲ့ထားမယ်ဆိုရင်လည်းရတယ်ပေါ့နော်ဒါမှဒီနေရာမှာ time code နဲ့ပဲထားပါမယ် display format audio samples audio မှာ audio samples capture format က HDP အနေနဲ့ပေါ့နော် HDP အနေနဲ့ထားပါမယ်ဒါဆိုရင်ဒီကောင်ကဒီ browse ကဘယ်မှာသိမ်းမှာလဲဘယ်မှာသိမ်းမလဲဆိုတော့ Adobe Premiere Pro CSS ပေါ့နော်ဒီ Adobe Premiere Pro CSS မှာD drive MITDC video lessons ဘာမှမပြောဘူး Adobe Premiere Pro ပေါ့နော်ဒီနေရာလေးမှာတော့သုံးမယ်တော့ပြီးတော့သိမ်းမယ်ဒီ project လေးကို okay လုပ်လိုက်နော်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာ DV ဆိုတာရှိတယ်နောက်ပြီးတော့DV NTSC နော် DV NTSC နောက်ပြီးတော့ဒီနေရာမှာပေါ်ရှိတယ်နော်ကတော့ဒီနေရာမှာယူမှာ DV NTSC နော် DV NTSC သူဒီမှာ rate တွေပါတယ်ပြပေးတယ်သူနဲ့ပတ်သက်တာပေါ့နော်ဒီမှာ standard 48K AZ ဒီကောင်စံ standard 32K AZ နော် 32K AZ 48K AZ ဒါမှဒီကောင် HDV နော် HDV ကျွန်တော်တို့က project ကိုစာယူတွေက HDV ယူခဲ့တဲ့အတွက်920 480ပေါ့နော်DV NTSC NTSC ကတော့ကျွန်တော်တို့ဒီမှာ29.96 frame rate နော် frame per seconds FPS ဆိုတာ F ဆိုတာ frame per seconds frame per seconds ဒီတော့ per ဆိုရင်တော့25 frame ပေါ့နော် per frame 25 frame frame per seconds ပေါ့နော်ဒီလိုဒီနေရာမှာပါနဲ့ DV ပါနဲ့ DV NTSC နဲ့ဒီမှာကွာခြားမှုက DV NTSC ကတော့29.96 frame rate ပေါ့နော်ဒီကောင်ပတ်ကြတော့ပတ် DV ပတ်ကြတော့25 frame rate ပေါ့နော်25 frame size ကလည်း920 5.6နော်ဒီကောင်ကြတော့920 480ဒါဆိုရင်ကျွန်တော်တို့ NTSC အနေနဲ့ယူမလားသို့မဟုတ်ဒီနေရာမှာ NTSC DV NTSC နဲ့ယူမလား DV ပါနဲ့ယူမလားဒါဆိုရင်ကွာဟာမှုကကြတော့ standard 48K Z က NTSC ဆိုရင်920 480နော်သူကတော့down ကိုနည်းနည်းနှိမ့်ပေးတယ်အလျားလိုက်ကိုအရှည်ကြီးပေးတယ်ပေါ့နော် NTSC ကဒါဆိုရင်ပါကြတော့920ပဲဒါမဲ့920 high ဒီကောင်က9.6 V နော်9.6 V ဒီကောင်ကြတော့နည်းနည်းလေးထောင်ကြပေါ့နော်အဲ့လိုမျိုးပေါ့နော် frame rate ကြတော့လည်းနည်းကွာဟာမှုရှိတယ်25 frame ဒီကောင်ကြတော့29.97 frame နော်ဒါလေးတွေကွာဟာမှုရှိတယ်ဒါဆိုရင် standard
and TV MITDC standard 32 audio setting and 32 da no 32 audio setting 3200 samples second per second နော်ကဲဒါဆိုရင်ဒီနေရာမှာ standard 32ဒါကတော့ audio setting ရောအတူတူပဲနော် DB MITDC နဲ့ DB ပါနဲ့ဟာ audio setting ကအတူတူပဲဒါပေမဲ့ 48K ZUSN 4800နော်ဒီကောင်လည်းအတူတူပဲ4800ဒါပေမဲ့သူက video setting မှာကွာတယ် audio setting မှာကြတော့ပုံမှန်အတိုင်းပေါ့နော်ကဲ wide screen သွားမယ် wide screen လည်းဒီမှာအတူတူပဲနော် wide screen ဒီဘက်မှာ wide screen 32K နော်အတူတူပဲနော်ဒါဆိုရင်ကွာဟာမရှိတာ video မှာပဲကွာဟာမရှိတယ် video ဟာ DV ပါမှာကြတော့25 DV ဒီကောင်ကြတော့29ဒါပဲ DV MITDC ဒီကောင် DV ပါဒီနှစ်ခုကွာဟာမရှိတာပေါ့နော်ကျွန်တော်တို့က DV MITDC ကိုရွေးပြီးတော့ sequence 1နော် sequence 1ဆိုတဲ့နေရာမှာကိုကနာမည်ပေးမယ် MITDC နော် okay ကဲဒါဆိုရင်ဒီနေရာမှာ MITDC နော် sequence 2မှာတော့ဘာမှမရှိသေးဘူးပေါ့နော် project import footage project ဆိုပြီးတော့နာမည်ရလာမယ်ဒါကိုခဏလေးပိတ်ထားလိုက်ဒီနေရာလေးမှာကျွန်တော်တို့က folder သေးယူမယ် new folder တစ်ခုယူဖို့အတွက်ဒီနေရာမှာတစ်ချက်နှိပ်လိုက်ဒါဆိုရင် new folder တစ်ခုရလာပြီပေါ့နော်ဒီကလေးဒီကောင်လေးကိုဖျက်ချင်တယ်ဆိုရင်ဒီနေရာမှာ delete ရှိတယ် right click တောက်ပြီးတော့လဲ new bin ဆိုပြီးတော့ယူလို့ရတယ် new bin ဒီမှာနာမည်ရေးပါမယ် video video footage footage ဆိုပြီးတော့နာမည်ပေးပါမယ်ဒီကောင်လေးကို double click နှိပ်ပါတယ် double click နှိပ်ပြီးတော့ right click ထောက် import မှာကျွန်တော်တို့ရဲ့တော့ရှာမှာဒီ drive MITDC video lesson ဒီထဲကနေပြီးတော့ကျွန်တော်တို့မှာ Premiere Pro CSS lesson media MTV နော် MTV ဒီကလေး import folder လုပ်မယ်ဆိုရင် import folder လုပ်လို့ရပါတယ်ဒီကလေးဒီကောင်ကို cancel လုပ်လိုက်ပါမယ်ဒီကောင်လေးကိုလည်း cancel လုပ်ပါမယ်ဒီကောင်လေးကို delete လုပ်လိုက်ပါမယ် switch ချလိုက်ပါနော် right click ထောက်ပါမယ် import ကနေပြီးတော့ဒီ drive MITDC lesson Premiere Pro Premiere Pro CSS Media MTV 01နော် rename လုပ်ပါမယ်ဒီကောင်လေးကို MTV 01 video clip video CLIP video clips import folder လုပ်ပါမယ် select ပေးပါမယ် import folder all sported နော် all sported လဲအကုန်လုံးကိုထည့်လို့ရပါတယ်လဲကျွန်တော်တို့ all sported media က H26 လဲဒီမှာသူရေးထားတာရှိပါတယ် H26 လဲ3G2 3GB ဆိုပြီးတော့အများကြီးရှိတော့ဗောနော် format တွေအများကြီးရှိပါတယ်နော်ဒီတော့နော်အများကြီး WAV file တို့ MOV file တို့အများကြီးဒီ Adobe Premiere Pro မှာကြတော့အကုန်လုံး format အကုန်လုံးလို့ကိုသူကလက်ခံပါတယ်နော် import folder ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်နှိပ်လိုက်ပါမယ် import folder video ဒီနေမှာ button လေးရှိတာပေါ့နော် okay ဒါဆိုရင်တော့ import files နော် file လေးတွေထည့်နေပြီပေါ့နော်
fine တွေကအရင်များတဲ့အတွက်နည်းနည်းကြာပါမယ် fine 4K ဖြစ်နေတဲ့အတွက်ပေါ့နော်ဗီဒီယိုကလေးတစ်ခုနှစ်ခုလေးဆိုရင်တော့ဗီဒီယိုကလေးတစ်ခုနှစ်ခုလေးဆိုရင်တော့ကျွန်တော်နည်းနည်းပဲအချိန်ပေးရမှာဖြစ်ပါတယ်အများကြီးဆိုရင်တော့အများကြီးအချိန်ပေးရတာပေါ့နော်ဒါဆိုရင်ဒီနေရာမှာအရေအတွက်ကိုပါသူကတစ်ခါတည်းပြပေးပါတယ်60နဲ့4ခုပါတယ်နော်ဒီနေရာမှာတော့ကြည့်လိုက်ပါမယ်ကျွန်တော်တို့60နဲ့4ခုပါပါတယ်64ခုကဲဒါဆိုရင်ကျွန်တော်တို့ဒီ Adobe Premiere Pro မှာအသုံးပြုမှာဒီ folder ထဲမှာဘယ်တစ်ခုရှိနေလဲဆိုတဲ့အရာလေးကိုပါသူကပြပေးတယ်ဆိုတဲ့အခါကျတော့အဆင်ပြေတာပေါ့နော်ကဲဒီနေရာမှာ icon view ဆိုတာရှိတယ် icon view ဒီဘက်မှာကျတော့ list view အနေနဲ့သွားမယ်ဆိုရင်တော့ဒီလိုပုံစံမျိုးပေါ့နော်နောက်ထပ်တစ်ခုထပ်ထည့်မယ်ဆိုရင်လည်းဒီတိုင်းထပ်ထည့်လို့ရပါတယ်ကဲကျွန်တော်တို့ဒီကောင်ကို right click ထောက်မယ် right click ထောက်ပြီးတော့ new pane ဆိုပြီးတော့ရိုက်ထည့်ပါမယ်ဒီကောင်ကြတော့ကျွန်တော်တို့ကနာမည်ပေးမှာက song နော် right click ထောက်ပါမယ် new pane နော်ဆုံးပြီးရင်audio background audio background audio background နော် audio background ပြီးရင်တော့ new pane နောက်ပြီးတော့ motion background motion ground motion background နော် motion background audio background နော်ဒါကတော့ကျွန်တော်တို့ဒီနေရာမှာ list view အနေနဲ့တော့တာဟောဒီကောင်ကြတော့ icon view အနေနဲ့ကြတော့နေရာမှာသူကလည်းသူကောင်နဲ့သူကတော့အဆင်ပြေတာပေါ့နော်ကဲဒီကောင်ကို MTV ဗီဒီယိုကလစ်တစ်ခုကိုကျွန်တော်တို့ကဒီထည့်ကိုဆွဲရှားကြည့်ပါမယ်ဆွဲရှားတဲ့အခါမှာဒီတိုင်းဖိပြီးတော့ဆွဲရှားလိုက်နော်ဒါဆိုရင်သူပြောတာ clip mismatch winning this clip does not match the sequence settings change sequence to match the clip setting ကျွန်တော်တို့ကသူဆိုလိုချင်တာကျွန်တော်တို့ဒီနေရာမှာစကလေးကယူခဲ့တာ sequence က920 480ယူခဲ့တာဟုတ်ဒါဆိုရင်ကျွန်တော်တို့change sequence setting နဲ့ keep existing setting လုပ်လိုက်လို့ရှိရင်ဒီကောင်ကကျွန်တော်တကိုနှစ်တူရနော်တကိုနှစ်တူရတစ်တူရရှစ်တူရနဲ့ frame rate အပြည့်နဲ့လုပ်ထားတာဟုတ်ကျွန်တော်နော်ဒီကေကို full HD နဲ့လုပ်ထားတယ်ဒီကောင်ကြတော့ full HD မဟုတ်ဘူး HD ကဲဒါဆိုရင်ဒီကောင်ကိုကျွန်တော်တို့ keep existing နဲ့လုပ်လိုက်မယ် setting change sequence setting ကိုပြောင်းမလား change sequence setting change sequence setting ပြောင်းမယ်ဆိုရင်တော့သူကဲဒီကောင်ကိုကျွန်တော်တို့ဖိထားလိုက်မယ်ဒီမှာနော်ဒီကောင်လေးမှာတော့ကြည့်အောင်ကျွန်တော်တို့မီဒီယာထဲမှာကဲဒါဆိုရင်ဒီကောင်ကchange sequence setting နော်ကျွန်တော်က sequence setting ကိုပြောင်းလိုက်ပြီနော် change sequence setting နောက်ပြီးတော့ဒီနေရာလေးမှာလည်းကျွန်တော်တို့မလုပ်လို့ရတယ်ဆိုတော့အကြီးအသေးလုပ်လို့ရတယ်ဒီမှာနော်ဒီဘိန်းလေးတွေကို folder လေးတွေကိုအကြီးသေးလုပ်လို့ရတယ်နော်နောက်ပြီးတော့နောက်တစ်ခုကကျွန်တော်တို့အပေါင်းအနှုတ်ဆိုတာရှိတယ်နော်keyboard ပေါ်မှာအနှုတ်နော်အနှုတ် key ကိုနှိပ်တဲ့အခါမှာပိန်ဝင်သွားတယ်အပေါင်း key ကိုနှိပ်လိုက်တဲ့အခါမှာအပေါင်းတစ်ခုတည်းပဲနှိပ်ရမှာဖြစ်ပါတယ်အပေါင်းကိုနှိပ်တဲ့အခါမှာကျွန်တော်တို့ဒီဗီဒီယိုကလေးဟာ
stretch ဖြစ်သွားတယ်ဆွဲဆန်းသွားတာပေါ့နော်ဒီတိုင်းနောက်တစ်ခုကဒီမှာဒီကောင်ကိုကျွန်တော်တို့က tick key ကိုနှိပ်လိုက်တဲ့အခါမှာ keyboard ပေါ်မှာ tick key ဆိုတာရှိပါတယ် tab key ရဲ့အပေါ်မှာ tab key ရဲ့အပေါ်မှာ tick key ဆိုတာရှိတယ်နော်အဲ tick key ကိုနှိပ်လိုက်လို့ရှိရင်ဒီမျိုးအခြေမြင်ခွင့်အခြေဖြစ်သွားဒါမှကျွန်တော်တို့ဒီ video ကလေးကြတော့ import ဘယ်လိုထည့်မလဲဆိုတဲ့သင်ခန်းစာဖြစ်ပါတယ်ဒီ import ဒီ Premiere Pro ထဲမှာ Adobe Premiere Pro CSS ထဲမှာfolder ဘယ်လိုတည်ဆောက်မလဲနောက်ပြီးတော့ video ကလေးfolder ဘယ်လိုတည်ဆောက်မလဲ new bin video ကလေးဘယ်လိုထည့်မလဲ import เนาะဒါလေးနှစ်ခုကိုအဓိကရေးပြီးတော့ကျွန်တော်တို့ပထမဆုံးဒီ Adobe Premiere Pro ကိုစပြီးတော့အသုံးပြုရှင်တဲ့လူတွေအတွက်ဒီ video သင်ခန်းစာလေးကတော့အကျိုးပြုလိမ့်မယ်လို့လည်းထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်